မင်္ဂလာပါပရိသတ်ကြီးတို့ရေဒီနေ့မှာတော့ရခုလက်ရှိလူကြိုက်များနေတဲ့အမုန်းဆက်လန်တွေကတုံတွေဥတုပ်ဆောင်ထားတဲ့အစောဆက်ကောင်ကိုပရိသတ်တွေဘာကြောင့်အကြီးကျယ်အားပေးခဲ့ကြတယ်လဲဒီဇက်ကားတွေကတုံတွေဥကအစောတကယ်ဖြစ်ခဲ့လားမဖြစ်ခဲ့ဘူးလားဆိုတာကိုကြည့်ကြရအောင်ပါတုံတွေဥကအမုန်းဇက်ကားမှာခင်မုန်းဖြစ်သူရဲ့ဖောက်ပြန်ခြင်းကိုခံရပြီးကိုုံလဲလွယ်ထားရကတမိတယောက်မိခင်အဖြစ်ထုတ်ဆောင်ထားပါတယ်တမိဖြစ်သူခင်ဝါကဖေးအင်ကြီးတဲကတွေ့တဲ့နှဆွဲတစ်ဖက်ကိုဒီနှဆွဲကအမိဟာလားလို့မေးတဲ့အခါမှာသူမရဲ့ဖြစ်သွားတဲ့မျက်နှာအမူအရာယောက်ျားနောက်လိုက်တဲ့အခါမှာကားပေါ်ကိုတက်သွားတဲ့သူမရဲ့ဖေယူဖေးပုံစံခင်မုန်းဖြစ်သူဖောက်ပြန်နေတာကိုပပင်းတိုးတဲ့အခါမှာပွဲချမ်းတဲ့အခန်းတွေကလည်းအပြင်းမဖြစ်နေတဲ့အလားခံစားတဲ့အတွက်ပရိသတ်တွေအကြိုက်တွေ့ခဲ့တာလည်းဖြစ်ပါတယ်မယ်ငယ်ဖြစ်သူခင်စားကြည်ကျော်ကကွာရှင်းပေးဖို့သူမကိုပတ်စံလာပေးတဲ့အခါမှာလည်းဒါကလင်ယောင်းဝယ်လုတဲ့ဈေးတန်းမဟုတ်ဘူးဆိုပြီးပြောတဲ့သူမရဲ့အမူအရာဒါကိုကင်ပြီးအိမ်ပေါ်ကထွက်လာတဲ့အခန်းမယ်ငယ်နဲ့ထိတ်တိုက်တွေးကြတဲ့အခါမှာဟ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 ာတည်တဲ့အထိကွာမပေးဘူးမင်းငယ်ဘဝနဲ့တက်တလုံးနေဆိုပြီးပြောတဲ့အခန်းတွေကလည်းတယောက်ဆောင်မှုထူးခြားသလိုအသက်ဝင်လာတာကြောင့် TikTok မှာ trend ဖြစ်ပြီးလိုက်ဆော့ရတဲ့အထိပရိသတ်တွေအကြီးအကျယ်အားပေးခဲ့တာလည်းဖြစ်ပါတယ်။ရှင်းနေခေါ်ပြီးခင်မုန်းကကြွားပေးဖို့ပြောတဲ့အခန်းမှာလည်းခင်မုန်းဖြစ်သူက"သူမကိုနင့်ကိုငါမှမချစ်တော့တာ။ငါ့ကိုဘာလို့ကြွားမရှင်းပေးရတာလဲ"ဟာလို့ပြောတဲ့အခန်းမှာဖြစ်သွားတဲ့သူမမျက်နှာအမူအရာတွေဟာပရိသတ်တွေအကြီးအကျယ်နှိမ့်ချခဲ့တဲ့အခန်းလည်းဖြစ်ပါတယ်။ပြီးတော့ဒီဇက်ကားမှာအစောဟာလုံးဝမိတ်ကဲမလိမ့်ဘူးလို့လည်းဆိုပါတယ်။ဒါကြောင့်ပရိသတ်တွေအနေနဲ့ဇက်ကားကြီးရတယ်မထင်ပဲရောက်ွက်တဲကမိမကြီးတယောက်ဆောင်နေတာလားလို့ထင်ရတဲ့အထိအစောဇက်ကောင်ကပြည်ပြင်အောင်မြင်ခဲ့တာလည်းဖြစ်ပါတယ်။ဒါဆိုရင်ပရိသတ်ကြီးအနေနဲ့ရောအစောဇက်ကောင်နဲ့ပတ်သက်ပြီးဘာတွေပြောချင်သေးပါသလဲ? comment မှာရေးပေးသွားကြပါအောင်ဗျ။